ကမ္ဘာအံ့ဩဖွယ်ခုနှစ်ခုတည်းကတစ်ခုဖြစ်တဲ့ကိုလိုစီယမ်ကိုကြည့်မိတာနဲ့လူတိုင်းစိတ်ထဲပထမဆုံးပေါ်လာတဲ့မေးခွန်းကဘာကြောင့်နိုင်ငံကတစ်ဖက်တည်းပဲကျန်နေရတာလဲဆိုတာပါပဲဒီအံ့ဩဖွယ်အဆောက်အုံကိုလွန်ခဲ့တဲ့နှစ်ပေါင်း2000လောက်ကဆောက်လုပ်ခဲ့ပြီးအချိန်တုန်းကတော့ပြည်သက်9000ကနေ8000အထိဝင်ရောက်ကြည့်ရှုနိုင်ခဲ့ပါတယ်အဆောက်အုံရဲ့ပုံစံကအဝိုင်းပုံစံကြီးဖြစ်ပြီးအလျား188မီတာအနံ156မီတာအမြင့်48မီတာရှိပါတယ်အခါအားလျော်စွာနိုင်ငံတွေကိုတဲကြောက်ကြောက်ဖြူတွေနဲ့တင်ဆောက်ထားပြီးအသုံးပြုခဲ့တဲ့အချိန်ကာလလည်းနှစ်ပေါင်း900လောက်ကြာခဲ့ပါတယ်ဒါပေမဲ့အခုလိုနိုင်ငံတစ်ဖက်တည်းသာကျန်နေရတဲ့အကြောင်းရင်းကဒီနေရာကိုမိုးကြီးလျှက်စစ်မိုးကြိုးမြင်းကလေးတွေအကြိမ်ကြိမ်ထိခိုက်ခဲ့လို့ပါခရစ်နှစ်119ခုနှစ်မှာမိုးကြိုးကြောင့်မီးကြီးကျယ်လောင်ကျွမ်းခဲ့ပြီးပြန်လည်ပြုပြင်နိုင်ခဲ့ပေမဲ့ခရစ်နှစ်443နဲ့9ရ8ခုနှစ်တွေမှာဖြစ်ခဲ့တဲ့မြင်းကလင်းကြီးတွေကအဆောက်အုံကိုပြင်းထန်စွာဖျက်ဆီးသွားခဲ့ပါတယ်ဒါတွေမကသေးပါဘူးဒုတိယကမ္ဘာစစ်ကာလမှာတော့တိုက်ခိုက်ခံရခဲ့ရပါတယ်ဒါပေမဲ့ဒီအဆောက်အုံကြီးကတော့အချိန်စစ်ပွဲတဘာဝဘေးအန္တရာယ်တွေကိုဖျက်ကျော်ပြီးယနေ့အချိန်ထိမတ်တက်ရက်တည်နေဆဲဖြစ်နေပါတယ်ဒါကြောင့်ပဲကိုလိုစီယမ်ကိုရောမခေတ်ရဲ့အမှုပညာနဲ့အင်ဂျင်နီယာပညာအဆင့်အမြင့်ဆုံးလက်ရာတစ်ခုအဖြစ်တာမကတစ်မျိုးလုံးတစ်ကမ္ဘာလုံးရဲ့အမွေအနှစ်အဖြစ်သတ်မှတ်ကြတာဖြစ်ပါတယ်